ตามล่าเสียรอเดี๋ยวปลาซ่ามาเลยเอาตู้ตู้บางจนเอากูชอบเต้นเอากูเนาะเสียเลยรู้เยอะเสียเลยจนเอาตามไม่ใช่ตามไม่ใช่ตามไม่เนาะกูตามอย่าไปอย่าเสียชอบเต้นคือจะจะยิงเลยเสียเลยปะเนี่ยชอบเต้นแล้วเนี่ยกูเสียเลยกูเลยไปเลยอย่าเลยกูดีกว่าไปก้าวไหนเนี่ยกูรู้มึงรู้ก็เสียเลยเยอะเสียเลยไอ้ท่านยังอ้างไงมาจิเสียเลยกูเลยมาขนาดนั้นเลยอย่าเลยมึงชอบปะเนี่ยจนเอาเสียเลยไงเต้นเสียไปเนี่ยต
အလုံး sorry ပါတဲပွဲနောက်ကြပါနောက်ကြတော့မသွားပြောကားလည်းမရှိဘူးဆိုင်ကလည်းမရှိဘူးသူများကားလိုက်လာသူများတော်တဲ့အချိန်မှာလာလို့ပါအဲကျောင်းဆရာတော့ဒီပွဲကဘိုသိန်းစားပင်းနဲ့ခေါချိုးပေးပြန်နော်ခုံထိုးပွဲတော့ရှုံးသွားပါလေတဲပွဲကတော့ဘယ်ចောင်းဆရာလဲဆိုတော့เนาะကျွန်တော်တပည့်အကြွေးចောင်းဆရာပါကောင်းပါလေကောင်းပါလေဒီနေ့ပြူတန်းလားไปพามาทําซะอ่ะอุ๊ยเนี่ยพ้นเสร็จป่ะทีนี้เนี่ยอยู่ตัวพ้นเสร็จเลยพ้นเสร็จอ่ะอุ๊ยลาไม่ได้เลยลาอีกแล้วขอดีลาดูแล้วก็ตัวนี้ชื่อน้องแม่นี่โอเคคนไหนวันนี้หน้าลายเลยสักที4 5ป่ะใช่ครับအဲဒုအောင်ကျောင်းပထမပွဲတဲပွဲကတော့ကျောင်းဆက်လို့ရှုံးသွားတယ်နော်တဲပွဲရှုံးသွားလို့ဒီပွဲလာပြီးတော့ထက်ဆော့တော့နော်ဘိုသိန်းစားပင်းနဲ့ပြန်ဆက်ပြီးတော့တဲပွဲကတပွဲတည်းပါဘိုသိန်းစားပင်းနဲ့ကတော့ဆက်ပွဲဆက်ပွဲဖြစ်သွားတာပေါ့နော်ဟုတ်ပါတယ်ဗျာ3နှစ်ပါကိုဖိုးချုပ်ရေနော်5ပါဗျာစားပင်းချိန်မှာ5 4ပါဗျာနော်ကျောင်းဆရာစားပင်းပါကောင်းပါလေကောင်းပါလေနော်စာပေချင်း4 5အလိုင်းရောတန်းရအောင်နော်အမှတ်တူ5 over ပါဗျာနော်အမှတ်တူပါဗျာโอเคပါတို့ဒါတမန်ကုန်းနဲ့အရှင်ညောင်မင်းကွင်းပါနော်ဟောဒီစားမင်းပါလေဒီစားမင်းပြေးတာမဟုတ်တဲ့မန်းလေရှောက်မန်းချင်းပွဲချင်းပွဲမန်းမမန်းဘယ်လောက်တင်ရလဲဆိုပွဲတရားလောက်ပွဲတရားကြာရည်ရောက်ပြီโอเคပါဇော်လေးတောင်းမှန်ပါရနော်ပြိတက်တွေအားလုံးကျွန်တော်ဒီဘက်လာဖို့ကားလည်းမရှိလို့ဟိုနေကျွန်တော်ကသူများလာတဲ့အချိန်လိုက်လာတာမဟုတ်ပါဝေးလဲဝေးလို့လေကျွန်တော်ရွှေချင်းလုံးကွင်းနဲ့ကဒီရဆောင်နေကြဒီကဆန်တက်ပြီဒီကဆန်တက်ပြီဒီကဆန်တက်ပြီတော့ရတာပိုက်က98လောက်မှလဲ98ရတော့မင်းလေးမတိတ်မခတ်ကြဘူးလေနော်ငါရှိတဲ့30တွေကတော့ရန်ကုန်လို့ပါလို့ခတ်တာများတယ်မင်္ဂလာပါအားလုံးပဲနော်လိုက်ရန်ရှင်းလေးနဲ့အားပေးလို့ရတယ်အဲတေဘွေးကတော့အကြောင်းဆရာတို့ရှုံးသွားတယ်နော်ဘိုသိန်းတို့နိုင်သွားပါတယ်ရေတန်းတို့
ချီဝင်ချီပြမတက်အောင်လေရပါတယ်သူကလည်းသူတော့နော်ဒါပေမဲ့ခေါင်းကူးလေးပို့ကောင်းတယ်နော်ဘယ်လေးကချိုးကြနေနှလုံးသားနော်အတေဘွေးကတေဘွေးကဘိုသိန်းလုံးနိုင်သွားတယ်နော်မန္တလေးသုံးနိုင်သွားပါတယ်ဟုတ်တယ်ကိုထက်ရေကိုမင်းမပါပါဘူးနော်ကိုမင်းအလုပ်ရှုပ်နေလို့ပါစာဘက်ချိန်မှာ65ပါဗျာနော်ကျောင်းဆရာ6မှတ်ဟိုသိန်းတော့5မှတ်ပါဗျဟုတ်တယ်တဲပွဲရနော်ဟိုနေရေတန်းရဲ့ခုံထိုးနဲ့ကျောင်းဆရာတို့ရှုံသွားတယ်ဒါတော့နောက်တပွဲဆက်ပြီးစစော်တာဗောနော်အာရေတန်းစားပြီးပိတ်ပြီးဘိုသိန်းစားပြီးနေပါဒီထောက်ထိမယ်ကားလေးထောက်ထိမယ်မိတ်ဆွေလွတ်လိုက်သွားတယ်ရရင်တဲပွဲဘယ်လိုက်အကြည့်ရမလဲတိုက်ကားလို့နော်တိုက်ကားပိတ်ရရင်ကြည့်လို့ရပါတယ်တိုက်ကားကလည်းညောင်းလို့လဲကူပဲလေးပါဗျာနော်အွန်လိုင်းပဲလေးမဟုတ်ပါဘူးလဲကူပဲလေးပါအဟကိုနေထုံးအောင်ဟယ်လိုဘောဟုတ်အခုက5မှတ်6မှတ်လားမသိဘူးခဏလေးကျွန်တော်ခြေထွက်ပြောမယ်နော်ဟုတ်ဟောဆက်လိုက်မယ်ဆက်လိုက်ဖုန်းတော့ဖွင့်လာကိုနော်ဟုတ်ပြီတော်ရအောင်ရှင်းသွားတယ်။ဟုတ်ကွာ။အာ blue အမှတ်တူ ਆ ရင်ဘယ်မှာလဲမင်းကဘယ်မှာလဲပြည်ကြီးဟိုမှာလားလာယူမယ်ဟုတ်ပြီငါမလမ်းပုံးထားလိုက်မယ်အဲကိုကြီးဘယ်လောက်ယူမှာလဲကိုကြီးအပန်းကအမှတ်တူပဲ7 off ဟုတ်ပြီဟုတ်ပြီဟုတ်ရတယ်ရတယ်ကိုကြီးက3ယောက်ဘက်ကနော်ဟုတ်ပြီဟုတ်ပြီဟုတ်ကဲ့ကျွန်တော်စာပို့ပေးလိုက်မယ်နော်ဟုတ်ပြီဟုတ်ပြီဟုတ်7 over
Let's
Sabe chai ma 7 la ba. Chin a chain ma ba wu chao ma chao. Yin ni chao. Hou de ko ti ha yin na 3 yao xia le sa pya tei lou ma lou.三百七嘛，六三百嘛的。嗯，过年多，就拿七百老五的。三百六八，江西来了，没听没来，路边上呢，买个那个来比了。尾巴这边。三百七吗？对，刚才三百的，我一天来。是，嗯，过来。给毛驴扒。哎，两百了，那江西人拿来这么太要歪了。江西人三百毛驴扒了。高了，高了，哪里？哇哇了，我晓得。好，国际赛赢了吧？我第三说的，他们公墓，他们公那门子里嘛吧。他们公呢？妈的，都要掏钱了嘛。啊，没有。哎，来吧。你用哪里啊？哎，那个。现在来讲，那谁啦？部队嘞？三百七 ，less 一八。我讲三百七不多钱。加嘞，今年加嘞。三百七，哎，六八。好的，白领的奖是安尼呀，喏，没多少，你的加歪一点，水果果不会嘛的。哦，我们都要说的嘛，老李啊，那边等一会儿呢，老李说呢，钱没开皮的，喏。哇，怎么？来了。哇，怎么这边江西啊，难了吧？江西啊，江西啊，难了吧？对呀。啊，这边多少？我们白皮哇，开进来钱了，开了，那边嘛，皮的半皮。对呀，花皮老了。对呀。那个钱嘛，六块的。六块的。我听听呗，跑没听过一句。太难了，太难了，真的。来，来嘛，买个了。好，没有乌路。这边那个。三百七嘛，别来了吧。哎，江西啊，湖南的山西，我代表外，那他妈阿内啊那个。一单，三百七嘛，六奶嘛呀。好吧嘞，我底下有人买嘛那边喏，啊，一单我的我提高那边喏，一单我做，买那里嘛了，一单部队对。给不落去嘞。不弄一边了，不会故意喏，就那路啊，来嘛搞那来皮呢，就那话，你也没要喏。可以嘛，这样啦，冇好乌，哎对，就那路啊，新兵呢啊，准备啊，喏，古路新兵都稳几倍吧，来的来，蛮有戏的喏。现在比嘞比嘞啦，稳几倍路呀那个喏，阿拉我接都蛮有点嘛嘞，阿比嘞了喏。来来嘛。好了，我估计你来嘛。三百七毛币，哪一了毛币？
nine le ba ni pya lo be ba amat tu wa ya let all ba no chao sia lo amat tu wa bi no amat sa be le mo le ba lai no chao sia sa be le let all ba ya de ਉਤੇ ਪਾਈ ਵਾਹ ਲੋ ਆ ਮਾਰੇ ਚੌਂਦਿਆ ਜੀ ਰੂ ਪੈ ਚੀ ਨੂੰ ਨਾ ਆ ਮਾਰੇ ਉਹ ਕੌਣ ਆ ਬਾ ਮੈਂ ਜੀ ਮੈਂ ਦਿਲਾ ਉਹ ਆ ਰੋਲੇ ਕੌਣ ਉਹ ਬੋਦੇ ਐ ਲੋ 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 ਕੌਣ ਇਹ ਤਾਂ ਅਸ਼ੀਨ ਹੋਈ ਜਾ ਬਾ ਲੈਟ ਓਵਰ ਤੇ ਫੇ ਤੇ ਫੇ ਤੇ ਯੋ ਤੇ ਯੋ ਫੇ ਬਾ ਲੋ ਸੀਨਾ ਲੋ ਕੇ ਮਾਰੋ ਕਦਾ ਨਾ ਬਲੂ ਲੈ ਮੈ ਲੋ ਅਜੋ ਆਉ ਮਨ ਲੈ ਬਾ 11 10 ਆਉ ਲੀ ਐ ਜੋ ਲੈ ਸਾਬੇ ਚੇ ਮਾ ਲੈ ਵਾ ਮਾ ਬਿਆ ਨੋ 10 ਮੈ 17 ਮੈ ਬਾ sabe chain 11 10 ma bya no de chain ne chi che pwe le hoke ba ku tet so yin no twi pye lu chesu tin ma de de twi ba chano le chi ye lu di a long ko chesu myai tin ma de bya no ke mho le the le bya sabe de chao sia pe da mho bya no be ya be long ne lu di kwin ya lu di pe da ba de tan chao sia ပေးတာမို့ဘေးကနေပဲပေးတာပဲเนาะဒါအဲ့ဒါတော့အပြစ်ပြောလို့မရဘူးသူတို့ကြိုက်လို့သူတို့ပေးကြတာเนาะ18လဲအမှတ်နေပေးပေးမယ်18ခုလဲပေးပေးလိမ့်မယ်เนาะဒါဆက်တာတော့ဆိုတောင်းဆရာခေါချိုးတောင်ပေးထားတာဟိုဘက်ကအမှတ်လိုက်ရတာရေတန်းတော့လေကိုတင်းပြီးလူနဲ့တုံးဆက်ရိုက်ပြီးဆင်းနေတယ်ဘာလို့ဒါလဲပြန်လဲလက်ဝမ်းမောအမ်ကိုငိမ့်ထက်39ကွင်းမဟုတ်ဘူးဗျာနော်ဒါမန္တလေးမှာပါရွှေညောင်ပင်ကွင်းမှာပဲနော်ဒီရက်ကတော့ဟုတ်လားအဲတော့ဒီကတော့ဘာလဲဟိုကစီးတယ်ဒါစီးတယ်ဘာလဲဘာလဲဟိုဟိုရောက်တဲ့ဒီကိုရှိမှကြီးရအာဟောဝါစာပေချင်းလက်ဝမ်းမှာကဲမန်းရတဲ့တိုင်းနဲ့တဲ့ပြီတဲ့ပြီကောင်းတယ်အဲ့ဒါအမှန်ပါဒီတန်ဘုဘုဒ္ဓတို့ရဲ့ခြေသူများအစ်တင်ပါတယ်အတန်ကောင်းနေဆိုရင်ကိုတို့ပြောလို့ကျွန်တော်စီးတစ်ခွေထုတ်အောင်မယ်နော်လေးမကောင်းနဲ့ကလေးမကောင်းနဲ့ကလေးကငယ်သေးတယ်ဘယ်ပွဲလဲဆိုတော့တေပွဲရတော့ရှုံးသွားအကြောင်းစားဒါဆက်ပွဲခေါ်မှာပါနော်ချင်းနဲ့လိုက်ပါပဲဟုတ်တယ်ပထမတေပွဲရတော့ရေတန်းစာပေခုံထိုးဖွင့်တယ်နော်ဒီပွဲရတော့ဘိုသိန်းစာပေနဲ့ပါပြန်ဆက်ပြီးတော့နော်ဝမ်းလပါအော်အဲကြောင်းရှာတဲ့ဘယ်လေးကမတွဲပြစ်တာနည်းနည်းကြာသွားတော့နော်ဝရတန်းနည်းနည်းမမှန်သေးဘူးဗျအရင်တော့ဆိုဖလက်ကြည့်ရမလို့ဘောရောဆိုတော့ဆိုင်တယ်ဗောဒီတန်စာပေချိန်မှာ11တန်းမှာဗျ7 လောက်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 ပဲလို့ဟုတ်ပါတယ်ခွာစားရချိန်မှာတန်း11ပါဗျာ။ဩပြာရခန့်လောလေအရာတို့ကမရှင်းသေးပါဘူးဗျာ။စားရချိန်မှာ11တက်ပါဗျာ။
ကျွန်တော်ဆရာနဲ့ကျွန်တော်လည်းဆိုကျွန်တော်ပူမဲပါတယ်နော်ဥတီဟာရေဒါပေမဲ့ကျွန်တော်ကရုပ်ခန့်ကြတော့ကျွန်တော်ပူကောင်းတယ်ဆက်ပြီးချိန်မှာ1လက်ပါဗျစာဘချေကိုကျော်မင်းသူရဲ့ကျေးဇူးများတဲ့မှာလဲညိုကြောတာအခုတကယ်ကျွန်တော်ရဲ့ဘယ်လေးဆယ်ဝါးကြီးဗျအမတ်တူဝါးကြီးဗျ11 over ဘယ်လေးဆယ်ဝါးတာကောင်းပါတယ်ဗျာနော်ဟုတ်တယ်အာဆီယအလုံးရှုပ်နေလို့ရွှေချင်းလုံးခွင့်မှာကျန်ခဲ့ပါတယ်ကျောင်းဆရာတမတ်ထက်တယ်ဗျတွဲ11မှာดูกว่ามาว้าว้าตวยอ่ะไม่เอ๊บ่าวโกเม้ไม่ตวยบ่าล่ะออสการ์นี่เสียเลียขัดตาดิปုံซันมั้ยเนาะโหยินเลยอ่ะตัวตัวเอซีไปขัดตาดูว่ามาจ้องเสียเอาตําแหน่งโมไว้เปียซาเบทเฉยมา1 2บาเปียสีลางแน่นี่1 2บานี่เฮ้ยเปียโหดาวเล่ไม่ทีนะนี่စာဘက်ချိန်မှာဗျမြန်မာခက်တာလဲမန္တလေးရွှေညောင်ဝင်းကွင်းမှာပဲเนาะအခုမှားလို့ရတာကိုရလို့ဟုတ်လားကိုညီလေးဖွဲ့ရလို့တိုင်မနေနဲ့ဆရာလေးဟော1 2ပါစာဘက်ချိန်မှာဗျ2 1မှာဗျစာဘက်ချိန်မှာ1 2အရှင်ပြားရေဟုတ်ပါတယ်ဗျာဒါဒုတိယပွဲပါဆက်ပွဲခေါ်မှာဘိုသိန်းစားပိနေပါဒီပွဲကတော့တော့စားပိချင်း2 1ဟုတ်တယ်16မှတ်ဂိမ်းပါဗျာနော်မန္တလေးမှာတော့စားပိချင်းမှာ1 2ပါဗျာစာဘက်ချိန်မှာ2 1ဝိုင်ဒါလေးကောင်းတယ်ဘောင်ဝါဝါစာဘက်ချိန်မှာ1 2ပါဗျ2ပါအဲကဘလူကပိုင်လေးပတိန်တော့မရှိတော့ချင်းပြန်ငါးရက်နေကြာရွှေချင်းလုံးမှာပြန်ွယ်ရှိရတော့ကဘလူတော့ရောက်နေပါအမတ်တူဝိုင်းတွဲဟောဗျာနော်တွဲဟောတကယ်
sabe cima tu awal ya. Pernah buat no ni jitan tu naik wah, jitan kau tu ni no. Sabe cima tu over ya. Tu over. Sabe che. ดาดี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 ดาด
好吧好吧哇今天不用黑嘞现在我们今天我跟他们就用今天我就对吧三年没事都没办法呢马就挖一个打进阿巴打得高马呀对呀对呀鸡蛋的不能不能让我来吧鸡蛋也不能好的就该鸡蛋的不要了没多少了3 over 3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  好好
ာပဲချိန်ပါဗျ 3 point စတုံးမဲ့စမ်းမဲ့ပါ why is it oh why is it oh ပေါ်ကြလာဘိုင်ဘာဖုန်းနံပါတ်ဒီဖုန်းနံပါတ်ပါပဲเนาะကျွန်တော် live နဲ့ဖုန်းနံပါတ်ပါပဲအမဘိုင်ကျွန်တော်ပေးမှာတင်ထားတယ်ဗျာเนาะကျွန်တော်ဖုန်းနံပါတ်ဝင်ကြည့်လို့ရပါတယ် point 3ပါစားပဲချိန်မှာ3 point မှာကိုရတော့တကယ်ရေခုံစရာအခြေုံတော့ရောက်ရှိနေပြန်နော်3 point ပါဟောဟောဒါကြီးပါနေပါပါကြီးနေဘာမှမကြည့်ကြပါဘူးဘယ်လေမင်းလည်းမကြည့်ကြဘူးဟမ်ငါလေးချောင်းနော်ဘယ်လေးမကြောင်နဲ့မင်းတို့မထီးကြဘူးတက်လက်မတော်မထီးကြဘူးဘယ်နဲ့မိုက်လုံးကြီးအဲ့ကြောင်တော့ဟုတ်ပါခင်ဗျာကျွန်တော်တို့ကဒါအမှန်ကိုပြောတာဟုတ်ပါတယ်ကြည့်ရအောင်ပေါ့ပေါ့လေးပါပြီးတော့တော့ယူနေတော့3 point 3ပါ 3 point ပါဗျ ဝါရရှိ ုကဲတာစားပဲချိန်မှာ point 3ပါဗျ point 3ပါစားပဲချိန်မှာဗျ 3 point မှာစားပဲချိန်ပါဗျာနော်ရေတန်းလည်းကြံသေးရဗျာနော်အချိန်ကတော့ဘုသိန်းရေတန်းဆိုတော့တကယ်ကောင်းပါတယ်ဗျာနော် point 3ပါစားပဲချိန်မှာ 3 point ပါဗျာ4 point ပါကျောင်းဆရာတော့တမတ်တိုက်လာပြီနော်ဟုတ် point ပါစားပဲချိန်မှာ point ဟုတ်ပါဗျဒါတစ်ချိန်ကဘိုသိန်းရေတန်းဆိုတော့နော်မန်လေးမှာတကယ်ကောင်းတဲ့အတွဲတွေပါဗျနော်ရှင်ကျောင်းမင်းကွင်းမှာပါဗျမင်းရဲ့ရွှေညောင်မင်းကွင်းပါတခိတခါဒီကွင်းကအရန်လူစီဆုံးကစားသမားအများစုခက်တဲ့ကွင်းပါဗျာနော်အခုမှတော့ကွင်းတွေများလာလို့ပါဟုတ်ကဲ့ဒီကွင်းမှာကျွန်တော်တို့တော်တော်ကုန်ပြီလေခင်ဗျအဲဦးစင်းတို့ဆိုတရားတရားပေါ့ဒီကွင်းမှာကုန်ခဲ့ပါမနေပါဘူးနော်ညလည်းဘာမှစားကြမရှိဘူးစားကြမရှိအောင်ကုန်ခဲ့ဦးပါလားဟောမှလည်းနော်ကျောင်းဆရာလိုက်ဆဲထားတာနော်ဘယ်လေးကတစ်ချင်းဟုတ်တယ်အရင်တော့ပိုကောင်းတာပါနော်အခုတည်းဆိုင်ဒါပေမဲ့အခုကြံပါသေးတယ်တက်ကြီးမှမပြည့်စည်သေးပါဘူးနော်ကိုသိန်းတော့ဟုတ်ပိုင်ပါ
Sabe chai ma point hou ba bia. Ni ye ya le ma wo ma bet mi lo ma do bet mi do. Bet mi lo ma bet mi ma lo. Toma le, toma. Sabe chai ma hou point ma bia.这个，我们估计就上了去了，地沟上了去了，地面么加，空间么加。Hello， 我比你好半辈子的，江西十六万，我个一单都还剩阿蛮多。浩哥，啥别吃嘛，不爱好半边喏。OK， 今公司吃牛肉要死了，喏，不爱读书那谁买给你吃什么吧？看看你看你。关好宝贝，三位亲妈，好关宝贝呢？好关宝贝。来，我撇到一边，那江西啊，那每天买单要六边的，喏。百里十几米的，百里高完了吧？来，我吧。我也到了。就是买的鸡米可能。三百七吗 ？Let all。喂吧那边，啥别吃吗？不嘛，我要到鸡蛋路那边那边喏。啥别吃吗？好的，贝利塞进米完了，刚完了贝利。买住吧，来熬吧。啥被拆吗？来熬吧，别。哎，买住我的夏利，这三西当贝利远哦，夏利别个，再带注意了。Let over。哇哇！啥别吃嘛别。OK， 这个我没没洗多少东西，白交钱洗多，多少多少钱交吧。哎，不能回来，那就。我们找到。嗯，找到。不是，拿多少？拿了，不给你了。不给我了。
都没回来。好个的喂呢，今朝皮还没倒呀，今朝今朝倒巴嘞，今朝好些呢，龙眼皮皮下了，今朝苦，妈妈没倒着着呢。老弟，那回回老公没？来欧巴。我这个多家伙。玩了吧的，那江西啊，我也都经常听过来了，江南龙米哇，江米多吧的，不对呀，贵州米多嘞，江北多嘞，别嘞，内务吧，那员工内务，内务没有没有那的呀吧？下吧的，住了吧，我等下那三百那龙实在爆哇了，那江西啊，这龙白嘞，这龙嘛的。OK， 洗了到吧那边。对了吧？我等于三百刀子来包这边。张小不理解，张小，他在里问阿边呢。啥没吃吗？来，不注意吧，别。张姐，我等你啥呗？那侬讲来看一下。好的，注意啊，朋友啊，不等你啥呗？那朋友，不他妈朋友了。这位不呢？江西都小庄那边呢？啥没吃吗？都一两包。Hello， 各位，好。那边的我嘛，我们都是九十万的户，一旦的话十多万，江西的话十万。三百万，三百万，兄弟，来兄弟了，好好。来，注意吧。三百七嘛，别注意了吧，别弄。注意，来吧。我等下去清理光了。就清理呗，来呗，挂一百个。哎，阿拉阿拉阿拉不让了，阿拉。江西这么压抑啊，那啥被暴躁了呗？那不阿西嘛，那来吧，打的嘛。哎，老李，是七万对吧？就七呢，万对呀。哎，表里嘛呀，不对，我打错。啥被七嘛？对万嘛呀？拉面的平板的啊，拉是吧？没那个切那块的呀，平板的啊，只能不相比了。拉面江西的啥的，蹦的提蹦的嘛呗，好些的呀。你那边看看 AC 吧，那江西啊。要不的。咱一道嘛。起来。好，那个了。这道菜里面哪里新的吧？这道菜可以吧？我们工资嘛这边，没有钱香了，钱香来了，就变就见面了。One three 吧呗 ，One three 吧呗。我这个多新鲜。老乡，老乡，干嘛要一个 ？Two three 吧。哎，我出王了，是吧？对吧？
တောင်းဆရာတက်ချင်းကလုံးမိပါရသတိအော်ပါအော်ဒယ်လီရဲ့ပရိုဂရမ်ပါတယ